ဈေးမီးလောင်တဲ့အကြောင်းရင်းကိုမသိရသေးပေမဲ့ဈေးအလဲတော်ကမီးစားပြင်မှဖြစ်တယ်လို့ဆိုင်ငန်းပိုင်ကပြောပါတယ်။ဆိုင်ငန်းပေါင်းတစ်ထောင်ကျော်မီးတဲ့ပါတော်တယ်။ဟဲ့ကျွန်တော်သုံးပုံမှာတပုံမဲ့ပြန်နေပါလေက။ဆိုင်ငန်း1500ရှိတယ်၊1000လောက်လောင်တော့ပါလေ။ကျွန်တော်တို့ဆိုင်ကလွတ်သွားတယ်။ကျွန်တော်ရဲ့ရှင်မျိုးသားဝိုင်းကအရင်ကငန်းတော့အလုံးစုံစုံမှာပြားဖြစ်သွားပါလေ။မီးမလောင်ရင်စစ်ကောင်စီကစစ်သားများဈေးအတွင်းကိုဝင်ရောက်တယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေပါတယ်။ဆိုင်ငန်းပိုင်ရှင်တို့ကအခုလိုပြောပါတယ်။ပြောနေကြပါတယ်ဗျ။မီးမလောင်ကကားနဲ့စီးနဲ့စစ်ကောင်စီကစော့ပြတ်ပြီးတော့ဈေးထဲကိုဝင်တယ်လို့လည်းပြောပါတယ်ဗျ။မီးကတနေရာတည်းကိုလောင်တာမဟုတ်ဘူးဗျ။မီးကတနေရာတည်းလောင်3-4နေရာဂိုင်းလူလောင်တယ်ဗျ။အခါတည်းလောင်တာဗျ။မီးမလောင်ခင်စစ်ကောင်စီအဖွဲ့ဝင်တွေဈေးထဲဝင်နေဆိုတာနဲ့ပတ်သက်ပြီး RFA အနေနဲ့သိကြအတည်ပြုနိုင်ခြင်းမရှိပါဘူး။ဒီကိစ္စကိုစစ်ကောင်စီဒုတိယဝန်ကြီးဗိုလ်မှူးချုပ်စော်မင်းထွန်းကမင်းမြန်းတာမှလည်းပြန်လည်ဖြေကြားခြင်းမရှိပါဘူး။အခုလိုမီးလောင်နေစဉ်ဈေးကိုစစ်တပ်ကဝိုင်းထားပြီးမိငိမ့်သက်ခွင့်တွာလာခွင့်တွေကိုကန့်တတ်တယ်လို့လဲရွှေဘုံမြို့ကန်တချို့ကပြောပါတယ်ဈေးပပလက်မှာစစ်သားတွေကတနက်တည်းတိုင်းနဲ့အဝင်မခံဘူးအငိမ့်မခံဘူးအနောက်ပိုင်းပြည်သူတွေကအုံကျလာပြီးညားလာပြီးပုံမှာအမီးကလောင်းလာနေတဲ့ဝင်းကျင်တော့ကလောင်းနေကြဟိုတကယ်တကယ်ပြေးနေတာကျတော့၄နိုင်၅နိုင်လောက်မှရှည်ရကြေကြတာဈေးထဲမှာလောင်းနေတဲ့ပြီးပေါ့၄နိုင်ကျော်၅နိုင်လောက်မှမြို့ကန်တွေပြောဆိုနေတဲ့အထက်မှာဈေးနဲ့ကပ်ရက်ရှိတဲ့ရွှေဘုံမြို့ဘိုမီသက်ကကားတွေထွက်မလာဘူးလို့လဲဆိုပါတယ်ဈေးတဲ့တူပြောတာကဈေးကြီးဟာတောင်ဘက်မြောက်ဘက်မီသက်ကဝင်ဖို့လမ်းကြီးလေဘဟုလမ်းကြီးလောက်ထားအဲဒီဈေးတကားကြီးလည်းဖွင့်မပေးဘူးအရှိဘက်ကတကားတစ်ပေါက်ထဲဖွင့်နေတဲ့မီသက်ကတွေလည်းနေခွင့်မပြုဘူးပါတော့အဲတက်ကဒီနဲ့တည်းနဲ့အများကြီးပဲပတ်ဆောင်ရတဲ့အတိုင်းဆိုရင်လေတမိုင်လောက်ကလောင်တယ်ဆိုရင်တခါတည်းမိသက်ကိုလှန့်အကြောင်းကြရင်အိုးအိုးဆွဲပြီးထွက်တာရွှေဘိုထဲမှာမိသက်က15ဆင်းလောက်ရှိတယ်ပြီးတော့ရွှေဘိုသေးဆိုတာတထက်လေးတွေနှိမ့်နှိမ့်လေးတွေဈေးအုပ်ထရန်ထက်လေသမိုးရင်ကြော်ရအဲ့ဒါပြောရရင်တော့ကျုပ်တို့အမြင်ကမိသက်ကနှိမ့်ခွင့်မရလို့သာတစ်သေးလုံးပါနော်မိသက်ဖို့ခင်ဦးရေဦးနဲ့ဝက်လက်မျိုးတွေကကားနှစင်းစီရောက်ရှိလာတယ်လို့မြို့ကန်တွေကပြောပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးရွှေဘုံမြို့ဘိုမိသက်ကိုမြင်းမြန်းဖို့ဆက်သွယ်ခဲ့ပေမဲ့ပြန်လည်ဖြေကြားခြင်းမရှိပါဘူး RFA ကငင်းငိမ့်တတ်တာကိုအကူအညီပေးဖို့ရောက်ရှိလာတဲ့ရွှေဘုံမြို့တစ္ဆာလူမှုကူညီရေးအသင်းကိုမင်းမြန်းတဲ့အခါမှာတော့ရွှေဘုံဘိုမိသက်အနေနဲ့အရင်ဆုံးရောက်ရှိပြီးငင်းငိမ့်တတ်တာတွေ့ရတယ်လို့ပြောပါတယ်ဘိုရင်ထွက်တာလေဘိုဘိုနဲ့နားလည်းချားတော့ဟောโอเค तू ကအရင်ထွက်ပြီးတော့ညှိနေပေါ့နော်ဟုတ်တယ်လားဟုတ်တယ်လားဟုတ်ကဲ့ဒါပြီးမှအမှန်ငါတို့မတ်တဲတို့အမှတ်ကူတို့တန်ရည်ထွက်တာဟုတ်ကဲ့ဒီပြောဆိုချက်တွေဟာဈေးတဲ့တွေနဲ့ရွှေဘုံမြို့ကန်တချို့ပြောဆိုချက်နဲ့ကွဲလွဲနေပါတယ်ရွှေဘုံဈေးအတွင်းဈေးသံများအနေနဲ့ CDM ဝင်နေတဲ့အလုံသမားဆရာဆရာမများကိုဈေးလျှော့ရောင်းရင်းမီတာကဆောင်ဖို့ညှင်းဆိုခြင်းတချို့ဆိုင်တွေမှာစစ်သားဆိုဈေးမရောင်းဆိုတဲ့စာများကတ်ထားခြင်းစတာတွေကြောင့်အခုလိုဈေးမီးလောင်တာဟာရှို့မီးဖြစ်နေတယ်လို့တန်နီယာနဲ့ပြောဆိုနေကြတာဖြစ်ပါတယ်ကျွန်တော်တင်အောင်ခိုင်ပါဝါရှင်တန်ဒီစီမြို့ကနေသတင်းစုစည်းတင်ပြခဲ့တာပါခင်ဗျာ